ုံခဲနေရကကြည့်ပြီးပါပြီ။ဟိုကြမ်းတဲ့လူတယောက်ဆောင်လာရင်အကုန်လုံးအဆင်ပြေတယ်။ကိုယ့်ရဲ့မျက်နှာကိုကြည့်မှဟာဒီကောင်ဘာကောင်လဲပေါ့နော်။ဟိုအဲ့လိုမျိုးလေးခံစားမိရယ်ဘယ်သူပဲဖြစ်ဖြစ်ဗျာကိုယ့်ရဲ့ရုပ်ကိုပိတ်ကားပေါ်မှာပထမဦးဆုံးမြင်ရတယ်ဆိုရင်ဟိုကြောင်တတောင်ကြီးဖြစ်မှာပေါ့။ဒီကကိုယ့်ကိုကြောင်တတောင်ကြီးဖြစ်တယ်လို့ထင်ပါတယ်။ဟိုစူးစမ်းမှုတွေအများကြီးလိုအပ်သေးတယ်လို့ထင်ပါတယ်။ဘယ်နေရာမှာလိုအပ်လဲဆိုရင်ပထမဦးဆုံးဒါစကားမပြရပါဘူးနော်။ဒါ very obvious ပေါ့နော်။နောက်တစ်ချက်ကဟိုဒီဒီကစကားပြောရင်မျက်လုံးကြုတ်ကြုတ်သွားလား။ဟိုကြုတ်ကြုတ်သွားတာပေါ့နော်။အဲ့ဒါကဒီဒီအမလည်းပြောအမင်းဘာဖြစ်လို့အဲ့လိုကြုတ်ရလဲပေါ့နော်။အဲ့ဒါလိုအပ်တယ်လို့ထင်တယ်။ပရိသတ်တွေထင်ကြီးပေးရဲမြတ်မြတ်က rate လုပ်တဲ့ဇက်ကားပါ။မတိန်ကျတဲ့ဇက်ကားပါ။တကယ်တမ်းဒီမြတ်မြတ်ကအဲ့လိုဇက်ကားမဟုတ်ပါဘူး။ဒီဇက်ကားကံကံကြီးအကျိုးကိုဖော်ပြရတဲ့ဇက်ကားလေးဖြစ်ပါတယ်။ပညာပေးလို့ပြောရင်တော့မမဘူးပေါ့နော်။ဒါကြောင့်မို့ထင်ထားလို့မျိုးမဟုတ်ပါဘူး။တကယ်ဇက်လန်းကိုတိထနေဆိုရင်ရုပ်ရှင်ရုံကိုကြွားကြည့်မှပဲသိမှာ။ကြည့်ရပြမှာဘာတင်တာတူဆောင်တာတကယ်ကြည့်ရအမတို့လည်းခန့်ချရင်တွားကြည့်ရမှာပဲเนาะအရန်မိုက်တယ်တကယ်မိုက်တယ်ချိုးမြအောင်နေရမှာတူဆောင်လိုက်တယ်မင်းသားမင်းတော်ဝင်ကအရန်မိုက်တယ်เนาะတကယ်ကျွန်တော်မြောက်မပြောတူတူတူဆောင်မှုတွေကအကြည့်ရကျွန်တော်မှ post တင်ထားရတဲ့ဟိုသူရဲ့အကြည့်ရပြည်တီဦးကြနေပဲတကယ်ကောင်းတယ်ခန့်ချရင်အကုန်လုံးကြည့်ရင်လည်းတိမှပါပဲပေါ့เนาะဒီဇက်ကားထဲမှာသူ့ရဲ့တူဆောင်မှုတွေကဟိုအစ်စ်လို့တောင်မှမထင်ရဘူးတကယ်ကောင်းတယ်ကြာဒီအတွက်ခက်ခဲတဲ့တိကျဆောင်နေရာလေဟိုဒီဒီနဲ့တင့်ကြောင်မယ်ဆိုရင်လက်ခံချက်နဲ့စူးစမ်းကြည့်ချက်နဲ့စူးစမ်းကြရချက်နဲ့ပေါ့နော်ဘာလို့လဲဆိုတော့ဒီစွာစူးစမ်းမှအောင်မြင်မယ်လို့ဒီဒီကြောင်ချိပါတယ်ပြီးရင်ဒီဆက်ကဒီဒီရဲ့ပထမဦးဆုံးဆက်ကဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုပုံမှန်လေးပြောမယ်ဆိုရင် perfect မဖြစ်ဘူးဒါကြောင့်မို့ expectation အများကြီးမထားပါနဲ့နော်ကျွန်တော်တို့ကလေးလေးတယောက်ကလမ်းစားလျှောက်တဲ့အခါမှာလဲကြရင်ဘသူကမှမဆူပါဘူးမဆဲပါဘူးဒီကလေးလေးလမ်းလျှောက်တဲ့အောင်အဖေးကူရဲ့ကုညီရဲ့ပေါ့နော်မိဘတွေကအားပေးစကားပြောတယ်အဲ့လိုပဲဒီဇက်ကမှဒီရုပ်ရှင်တော့ကမှကျွန်တော်ကကလေးလေးပါဒါကြောင့်မို့ဘလောက်ပဲမကောင်းသည်ဖြစ်စေကျွန်တော်ကိုရှုတ်ချမဲ့အစားပေါ့နော်ကျွန်တော်ကိုအားပေးပါအကြံပြုပါလို့ပဲပြောချင်ပါတယ်ကျူးဒီလာကျွန်တော်တို့ vlog ကြတော့အလုံးဝမင်္ဂလာပါဒီပါမစကောင်းနေကြဆိုပါလေကိုချိုက်တယ်လို့ပြောလို့ရတယ်ကိုရဲ့ယင်ထဲကလာတဲ့အတိုင်းပြောလို့ရတယ်ကိုကဟာဒီကောင်မကောင်းဆိုမကောင်းလို့ပြောလို့ရတယ်လုံးဝ limitation မရှိဘူးဗျာရုပ်ရှင်ကြတော့အကုန်လုံးက script တက်ဟိုအကြည့်ရအစား script တက်ဗျာမျက်လုံးကြီးတွေအစားညခုံမတာတွေအစားလက်တာတွေအစား script တက်ဖြစ်တဲ့အခါမှာအရန်ခက်ပါလေဒီဒီကတည်းကပထမဆုံးရုပ်ရှင်ဇာတ်ကားဖြစ်တဲ့အခါမှာဝိညာဉ်ပေးကြပါလိုအပ်တာလေးရှိရင်အကြံပြုပါဝေဖန်ပါပေါ့နော်တကယ်လိုအပ်တာလေးလည်းရှိပါတယ်ဒီထက်ပိုပြီးမှစူးစမ်းသွားမယ်လို့လည်းကတိပေးပါရယ်နောက်တစ်ခုကဒီ2020မှာဟိုမြန်မာနိုင်ငံအနှံ့သွားပြီးမှဟိုမြန်မာနိုင်ငံရဲ့ဒီ key တွားလုပ်ငန်းတွေကိုပုံပုံဖွင့်ပြအောင်ပါเนาะဒီဒီ video တွေအများကြီးရိုက်ဖို့ရှိပါတယ် collaboration လုပ်ဖို့အများကြီးရှိပါတယ်ဟိုစောင့်မျှော်ပေးပါလို့ဒီပြောချင်ပါတယ်